อมานายเจ้าเองจันโอตู้ชาพ่อมาซาบิโอเนี่ยมาเลยชุดเด็กตะคุชีเดกุญีเป้มาลาลูกเดียวเลยเชิงมาที่เชิงมาตัวเชิงตัวอากูดาการันเชนนี่เดียดาพอบจูลามินเดมีบอเนาะแล้วจันโอมาตั้งชานุเป็นยามอนมาเลยย้ายชีบาร์เลยจันเนลูเรย์เลยเปียวลูยาเดเชิงมาตู้ยินเปียวชีเดขามาเนี่ยมาเลยยันยันไล่มาลาส่วนสิ่งก็เราปูราบอเนาะอมานายเจ้าเองกูว่าแบบยันเนี่ยมาเลยเปียวตัวอนุปัญญาเช่นเดียวกุญญีปีเกิดละกูกุญญีเป็นตองเนี่ยขาใจอาแค่แค่ตะคุกคุจัตโตรอ่ะมาเล่าปีไหนมุญญีโนเช่อแม่นอเย็นเนี่ยมาวันเนี่ยมีมาวะเนาะมิงลาวะครับทีนี้ชุดเนี่ยด่ากูเซ็งเลยเนี่ยนอกแท้เฉลี่ยอติเอาเมียมุเฉลี่ยอติเนี่ยประมาณสองเฉลี่ยบ่เนาะตวินเนี่ยဒီမင်္ဂလာခမ်းမမင်္ဂလာခမ်းမအလှခမ်းမကြီးကိုစပြီးတော့ဒါပြည်သူတွေစီကိုအကျိုးပြုမဲ့လုပ်ငန်းကြီးတစ်ခုအနေနဲ့ကိုစင်လေးကစာရေးမိတ်ဆက်တာပါထက်ကိုအဲ့အတွက်ပထမဦးဆုံးအနေနဲ့ကြော်ညာရေးကူးရေးလေးအဲထက်ကိုလမ်းပြီးတော့ကန်လန်းတဲ့အတွက်တကယ်အရင်ဝမ်းသာပါတယ်ကျေးဇူးပါကိုညာကြီးကိုမချရတဲ့သမီးတွေညီမလေးတွေအများကြီးရှိရကြတယ်ကကိုချစ်တယ်လို့အာထထထွန်းဆိုတာကလေအခုအရန်နာမည်ကြီးနေတဲ့အချိန်မှာလူတိုင်းကချစ်နေကြတာပေါ့နော်သူစပြီးအမှုပညာလောကတဲ့ဝင်လာတဲ့ကျွန်တော်ကသူ့ကိုချစ်ခဲ့ရတာကိုညီမလေးတယောက်ပေါ့ဘာဖြစ်လို့ဆိုတော့ညီမလေးကဟန်ဆောင်မှုမရှိဘူးသူကအရန်ပွင့်လင်းနေအဲပြီးရခါကျတော့ရှင်အရန်စူးစမ်းတယ်ကျွန်တော်တို့ဒါဟိုမြို့ထဲမှာကြီးပြင်းခဲ့တာအတူတူပဲလေပေါ့ဟိုကျွန်တော်အမေကညီမလေးအဖေစီမှာအများနဲ့စိတ်ကူတယ်သူ့အဖေကလည်းဆရာဝန်ဆိုတော့လေအဲ့တော့ပြောမယ်ဆိုရင်ဒါမောင်နှမတို့မျိုးငငယ်လေးကရင်းနှီးခဲ့ပြီးသားအဲနောက်တစ်ခုကအဲသူ့ကိုအမြဲတမ်းကြိုက်တဲ့တစ်ချက်ကအရန်စူးစမ်းတာကြိုက်တယ်ပြီးတော့ပွင့်ပွင့်လင်းလင်းနဲ့စိတ်ရှင်းတာကိုကြိုက်တယ်အမြဲတမ်းစုံရင်ပြောတယ်ညီမလေးရှိုးရှောင်းရင်ရမ်းလာတယ်နော်ကြိုက်တယ်နော်ပြောဖြစ်တယ်ပေါ့နော်အခုဒီတော်ဝင်နှမ်းခမ်းမကြီးကိုရိုက်တော့မယ်ဆိုတဲ့အခါကျတော့လေလေဘယ်သူနဲ့ရိုက်ရင်ကောင်းမလဲစဉ်းစားတဲ့အချိန်မှာခေါင်းထဲမှာသူ့ကိုပဲပြေးမြင်တယ်ပြီးတော့အဲနန်းဆန်ဆန်လေးနဲ့ဒီတော်ဝင်နှမ်းဆိုစနေနန်းနဲ့လည်းစထားတဲ့အခါကျတော့ညီမလေးကလည်းထထထွန်းဆိုတော့ဟာစနေနန်းလေးလည်းပါဆိုကျွန်တော်ကနာမည်လေးကိုလည်းသဘောကျတယ်အခက်ဘက်ကနေပြီးတော့လည်းသဘောကျတာပေါ့နော်အဲ့တော့ဒီနေ့လေးကိုရိုက်ရအောင်လို့ပြောတဲ့အခါမှာညီမလေးအကိုအဲရိုက်ဖို့ရှိတယ်ပေါ့နော်ဟိုသူ့ကိုကူညီပေးနိုင်မလားလို့မေးတဲ့အခါမှာညီမလေးကလည်းကျွန်တော်ကိုအကိုကြီးကူညီမယ်ဆိုပြီးတော့ပြောတဲ့အခါမှာအရန်ကိုရင်ထဲမှာတကယ်ကျေးဇူးတင်ပါတယ်။ဘာဖြစ်လို့ဆိုဒီချိန်မှာကျွန်တော်အလုပ်အသစ်တစ်ခုစတဲ့ချိန်မှာကျွန်တော်ပေါ်မှာစိတ်မပြောင်းမလဲပဲနဲ့ဟာအကိုကြီးဒီချိန်မှာကိုမောင်နှမချင်းချင်းရက်တီပေးရမှာပေါ့ငွေကြီးမလိုဘူးသမီးကိုမလုပ်ပေးရမယ်ဒါပြောဆိုပြီးပြောတဲ့ချိန်မှာအရန်ပျော်သွားတယ်ပေါ့နော်ဟိုဒီနေ့ရှူတင်လေးကိုတဲတဲ့အခါမှာရင်ထဲမှာတယောက်ချင်းစီတာကျွန်တော်ကျေးဇူးတင်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ပြန်စားတဲ့အချိန်မှာကျွန်တော်ကအခက်ခဲတွေအများကြီးရှိရပေါ့နော်ဒီနေ့ရှူတင်လေးဆိုလို့ရှိရင်လည်းမနေ့ကည9:00ကျော်မှာညီမလေးကကိုကြီးဒီနေ့ရိုက်မယ်ဆိုချက်ချင်း reply ပြန်လာတဲ့အခါမှာကျွန်တော်တို့ကညတွင်းချင်းစီစဉ်ရတဲ့အခါမှာအများကြီးပဲကျွန်တော်ရဲ့အခက်ခဲတွေကိုပေါ့နော်အားလုံးဝိုင်းဝန်းပေးကြတယ်ညီမလေးတို့ကျေးဇူးအများကြီးတင်တယ်အဲ့အတွက်ဒီနေ့မှာပါဝင်ပေးခဲ့ကြတဲ့အဖွဲ့အစည်းအကောင်လုံးကိုကျေးဇူးအများကြီးတင်ပါတယ်အကိုကြီးအရန်မိုက်တယ်လို့တွေ့ရတယ်ညီမပြောရဲအရန်ကောင်းတာဗောလို့ကိုကြီးတို့ကဒါလေးဟိုပြောမလဲအကကဲရေချာမှာအစိုးပြီးရင်အကောင်းလာတယ်ဆိုတဲ့အတိုင်းပဲနောက်ထပ်ကံကောင်းခြင်းတစ်ခုဟိုကိုကြီးစီကိုပေးလိုက်တယ်လို့ပဲအဲ့အချိန်မှာကိုကြီးရဲ့စူးစမ်းမှုနဲ့ရောကိုကြီးရဲ့ဒါဆုံးဖြတ်ချက်ကိုမှန်ကန်လို့ပေါ့နော်တိုက်ဆိုင်သွားတဲ့အချိန်မှာဒီလိုမျိုးဟိုခမ်းမတစ်ခုလုပ်ငန်းတစ်ခုကိုစပြီးတော့ဒူတော်နိုင်ခဲ့တယ်တကယ်ကိုအရန်ကောင်းတဲ့အဲတိုးတက်မှုပြောင်းလဲမှုတစ်ခုဖြစ်မယ်လို့တကယ်ယုံတယ်တကယ်ယုံတယ်စူးစမ်းရည်တက်ပါတယ်ဒီလိုချင်းကိုကြီးတကယ်ချစ်တယ်ဘာလို့လဲဆိုတော့လေဟိုခုနပြောရင်စကားလမ်းပြောတယ်ထက်ကကူညီမယ်လို့ကြားရှိမှာကိုကြီးကဝမ်းသာတယ်ဆိုတော့အမှန်တော့အမြဲတမ်းဒီဟိုထက်ဘက်ကပြန်ပြီးကူညီခွင့်ရတယ်ဆိုတော့အခုမှပြန်ပြီးကူညီခွင့်ရတာပေါ့နော်ကိုကြီးကချက်ပေါက်မှများလာပြီးညီမလေးရေးလို့ခေါ်လိုက်တိုင်းကအမြဲတမ်းထက်ကိုအလုပ်ပေးဖို့ကြီးပဲထက်အတွက်စဉ်းစားပေးတာကြီးပဲထက်ကိုတခုခုချိတ်ပေးတာအဲ့လိုမျိုးပေါ့နော်ကိုညီမလေးအတွက်ပေးဖို့ကြီးပဲလာခဲ့တဲ့အကိုဘာပြန်ပေးရမလဲဆိုတော့အမြဲစဉ်းစားနေတယ်ဒီခါညီမလေးရေးအကိုကြီးကူညီခွင့်တော့တောင်းချင်တယ်ဆိုတော့ ready ပဲကိုဘက်ကအဲ့အဲ့လိုမျိုးဖြစ်နေတာပေါ့နော်တကယ်ပါအဲ့ဒါဘာမှမပြောရသေးဘူးပေါ့နော်ဒီချိန်မှာအမှုပညာရှင်တွေရဲ့အမှုပညာကြီးတွေကလည်းအရန်ကိုအဲကာလာရေးစီကြောင်းကတော့ညားနေတဲ့ခါကျတော့အကူမတက်နိုင်တဲ့အမောင်းတော့ဖြစ်မှာဆိုးတော့ပေါ့နော်ကုညီပေးနိုင်လားဆိုအရင်မေးကြည့်တဲ့ချိန်မှာသူကငွေကြီးစကားမပြောဘူးကိုမောင်တော်မအချင်းချင်းပေါ့နော်ခဏညီမလေးပြောသလိုပဲကျွန်တော်အမြဲတမ်းအမှုပညာမောင်တော်မတွေပေါ်မှာကုညီပေးခဲ့တဲ့ခါမှာဘာအကျိုးမှမမျှော်လင့်ခဲ့ဘူးအလုပ်တွေချိတ်ပေးနေကျွန်တော်ပါစနစ်လည်းမယူတဲ့ပဲလုပ်ပေးတာဒါပေမဲ့ကိုဘက်ကနေပြောပြန်ပြီးအကူညီတောင်းရဖို့ဆိုတော့ကျွန်တော်အရန်မပြောထွက်တဲ့လူမျိုးပေါ့နော်ဒါပေမဲ့ဒီအချိန်မှာကျွန်တော်အခုလုပ်ငန်းအသစ်တွေပြန်စားတဲ့အချိန်မှာ
อันนี้มาเลี้ยวอุซาบีบีโอมีจิเม่ตูเนี้ยไรเนาะดูเนี่ยยังไงก็แบบยังเส้นเส้าเมย์บอกเนาะสิกูเนี่ยเฉยมามันเนี้ยมูตูมาอาร์เนี่ยจ่าเรียนเนี่ยยาวเฉยเนี่ยยาวหนีไปเลยพี่รอดีเนี่ยสุดโรชินเนี่ยป่าวเนี่ยติยุสาวกันนี่เลยเมียนดาสุดโรชินเลยนี่ทศเลยอันนี้มาเลี้ยดากูนี่เนี่ยไปนี่เลยเลยลาบีกูนี่ไปลาบอเนาะไอเดจามูเลยตัวตุ๊ดโกเรซ่าตาวอยู่ลาโมเมียนดาว่าตัวตาวอยู่พี่รอตุ๊ดเงี้ยเฉยโอ้ตุ๊ดจอบีเมย์สุดรอปูบีอาชีตัวลาบอเนาะไอเดจามูเลยตะเกบ่าไล่ไล่เลยเจสุมยายมาเลยมาเลยไอแทมปากปูบีอ่ะออมยามาซีกูโลเวมีบ้าเจสุสั่นเนี่ยตะมีผิดแต่จามูอะยังโอ้เลซ่าบ่าเลยအခုစကားပြောတဲ့အတန်တုံးလေးကိုနားထောင်ရင်ဟိုအေရှန်နာနူးညံ့နာအရင်တိတာပြတာဟိုပါဇက်ကထွက်တဲ့စကားတိုင်းအတန်နိုင်ရကိုကြီးရဲ့စိတ်ပဲကိုကြီးရဲ့စိတ်ရင်းပဲဟိုအပြောတစ်မျိုးအလုပ်တစ်မျိုးတည်းမှာကိုကြီးမပါဘူးဒါကိုကြီးရဲ့အင်တာဗျူးတွေကြည့်ဘူးတဲ့တွေဆိုလဲသိလိမ့်မယ်ကိုကြီးနဲ့တိုက်ရိုက်အဲပြစ်သက်တွေတုံးခဲ့ဘူးတွေလည်းရှိမယ်ပေါ့နော်ကိုကြီးရဲ့ဒါအလုပ်တွေတွဲလုပ်နေကြလူတွေဆိုလဲသိလိမ့်မယ်ကိုကြီးရဲ့ customer တွေဆိုလို့ရှိတယ်အားလုံးသိပါတယ်ဒါလူတစ်ယောက်ရဲ့စိတ်ဆိုတာကလေဟိုမျက်နှာမှာပေါ်ကိုပေါ်တယ်မျက်နှာရဲ့အင်ကယုတ်မှာဘလို့မှလိမ်လည်လို့မရဘူးသရုပ်ဆောင်ကောင်းရင်ကောင်းနေလိမ့်မယ်ရုပ်ကဘလို့မှဖုံလို့မရဘူးပေါ့နော်အဲ့ဒီအကုန်လုံးကဒါထက်တီးတန့်ကြီးကိုအကိုဘေးနားမှာထားလို့အဲ့လိုပြောနေတာမဟုတ်ဘူးဒါလူတိုင်းသိပြီးသားပါဟိုစကားပြောတဲ့အခါမှာနူးညံ့မှုညံ့တာမှုတစ်ဖက်သူ့ပေါ်မှာဟိုအမြဲတမ်း respect လေးတစ်ခုထားပြီးစကားပြောတာကြီးကြီးငယ်ငယ်အကုန်လုံးရိုးရိုးသေးသေးဟိုအောက်ကနေပဲအမြဲတမ်းကိုကြီးစကားပြောခဲ့တာအဲ့လိုအရာရထက်သူအမြဲတမ်းပြန်တင်ယူရတဲ့အရာပေါ့နော်။အော်ကိုကြီးလုပ်ငန်းမှာအမြဲတမ်းအောင်မြင်နေတယ်လူရှိလူခင်ပေါ်တယ်။ဒါဘာကြောင့်လဲကိုကြီးတို့ပြောတဲ့စကားတိုင်းရအဆအမြဲညံ့တာမှုရှိပြီးအပတ်ဘက်ကိုတွေးပြီးတော့မှ respect တစ်ခုထားပြီးစကားပြောတယ်။အဲ့ဒီအကုန်လုံးကထက်သူကအမြဲတမ်းကိုကြီးစီကတင်ယူခဲ့ရတဲ့အရာတွေပါ။ကိုကြီးအင်တာဗျူးတွေမှာဆိုလို့ရှိရင်လည်းအမြဲတမ်းမပါရင်တော့မှထက်အကြောင်းလေးတွေအမြဲအမွတ်တင်ပေးတာလေးတွေလည်းအမြဲကြားရတဲ့ခါကျရင်အဝေးရဲ့ကြည့်ရောငါကိုကြီးအဝေးရဲ့နေငါ့ကိုတတိယနေသေးရေပေါ့နော်အဲ့လိုမျိုးလေးတွေဝမ်းသာခဲ့ရတာအဲ့တော့အောင်မြင်မှုတွေကအမြဲတမ်းဆက်နေဦးမှာပါဒါအများအတွက်ပေါ့နော်ကို့အတွက်တည်းမကဘူးအများအတွက်ဆိုတော့အမြဲထက်တွေးပေးတတ်တဲ့သူတိုင်းအတွက်ကဟိုအခက်ခဲဆိုတာရှိရင်လည်းခဏပဲဟုတ်ကဲ့ဒါထက်လည်းအစိမ့်နဲ့ပဲရည်တည်နေရတာပေါ့နော်ကိုကြီးနဲ့ထက်နေဆိုပဲဖြစ်ပြတ်တော်တော်များများတူတယ်ဘဝတူတယ်ဖြစ်နေတော့ပို့ပြီးတော့ကိုချင်းစာနားလဲကြတာပေါ့နော်ဟုတ်အမှန်တိုင်းပြောရင်ကျွန်တော်သူ့ကိုချက်ပေါက်မှာစပြီးတော့ညီမလေးရှူတင်တစ်ခုရှိတယ်ကုညီပေးမလားလို့ပြောတဲ့ချိန်မှာဒီချိန်မှာဆိုလို့ရှိရင်သူကအခုဒါ current ဖြစ်နေတဲ့ဒါ popular မင်းသမီးပေါ့နော်အဲ့တော့ကျွန်တော်မှာတခြားအနုပညာမောင်နှမတွေအများကြီးရှိပါတယ်ကျန်တဲ့လူတွေလည်းပြောလို့ရတဲ့အချိန်မှာသူ့ကိုအရင်ပြောကြည့်တဲ့အခါမှာညီမလေးကညင်းလိုက်မလားဆိုတော့စိတ်ကတော့ပူတာပေါ့နော်အမှန်တိုင်းပြောရင်ကိုကပဲအမြင်နဲ့ညီမလေးပြောဆိုအနုပညာရှင်တွေကုညီပေးခဲ့တာကိုကုညီပြန်တောင်းတဲ့အခါကျရင်အခက်အခဲတစ်ခုခုကြသူတို့ကမလုပ်ပေးနိုင်ဘူးညင်းလို့ရှိရင်အမှန်တော့ရင်ထဲမှာဝမ်းနဲ့မိမှာပေါ့နော်အဲ့အချိန်မှာညီမလေးကမညင်းမဲနဲ့လိုလိုလားလားနဲ့သူလေးကျွန်တော်စိတ်ရှိလက်ရှိနဲ့ပြန်ပြီးတော့ reply ပြန်ပေးတဲ့အခါမှာအဲသူပြောတဲ့စကားတိုင်းမှလေးကျွန်တော်သူ့ရဲ့ရင်ပတ်တွေကိုရောက်သွားတယ်ပေါ့နော်အဲဒီချိန်မှာကိုမောင်နှမတွေဘာပဲဖြစ်ရက်တိပေးဖို့အတွက်အစဉ်သင့်ပါပဲဆိုပြီးပြောတဲ့ချိန်မှာသူ့ကိုတကယ်အရန်လဲလေးစားမိတယ်ပေါ့နော်တကယ်လေးစားတာမပြောင်းလဲတဲ့စိတ်သက်ဆိုတာကဒါအမှန်ပဲပေါ့နော်အဲကြောင့်မို့လဲထထထုံဆိုတာကဟိုကျွန်တော်တို့ဒီလောကတွေပေါ့နော်ဝယ်တယ်လောကတွေစဝင်ကြတဲ့သူနဲ့ show ပွဲတွေအများကြီးရှောက်ဘူးတယ်သူမအားရင်သာသူမလာပေးနိုင်တာရှိတယ်အဲ့လိုတချို့နှစ်တွေပေါ့နော်သူအားတယ်ဆိုတော့မရရအောင်လာတယ်ပြီးရင်သူကသူပြင်သူလှလေသူပဲကိုယ်တိုင်လက်ကလည်းသူပဲပြင်တတ်တဲ့လူမျိုးဆိုတော့ကိုကြီးသမီးပြင်ဖို့မလိုရတယ်သူကသူပြင်မယ်သူကသူလာမယ်ဆိုတော့ဒီနေ့လက်တာသူကသူချဲတာထားတာပေါ့နော်အဲ့တော့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ကိုဇဒုံလေးဆိုလို့ရှိရင်ဒါ make up artist ကိုမင်းထပ်ပိုင်ရနေလာပြီးတော့ပေါ့နော်မင်းထပ်လေးရလည်းလာပြီးတော့ထုံပေးထားတာပြီးတော့ဒီအဝတ်စားတွေဆိုလို့ရှိရင်လည်း I am your ဆိုတဲ့ wedding service ကအဝတ်စားရောလဝလစားရောဒီပန်းဆက်တင်ရောအကောင်လုံးကုညီပေးထားတာပေါ့နော်ကျွန်တော်အနေနဲ့ကဒီခမ်းမရဲ့ဝန်ဆောင်မှုပဲကျွန်တော်ကအခုလောက်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်မှဘာဝယ်တင်ပစီမှမရှိဘူးပေါ့နော်အဲ့ဒါကြောင့်မလို့အခုချိန်လဲကြအကောင်လုံးလိုက်အကူညီတောင်းရတယ်အဲ့ခါမှာအားလုံးကမညီးဘူးညကမှပြောလိုက်တာ9နိုင်10နိုင်မှပြောလိုက်ဒီနေ့မှဒီရှူတင်ရအောင်တည်ပြီးလို့ရအောင်တယောက်ချင်းစီပါဝင်ပေးခဲ့တယ်ဓာတ်ပုံဆရာဆိုလို့ရှိရင်ကျွန်တော်အရန်ကြိုက်ကြတဲ့9နိုင် and 2ကနေပြီးတော့လဲနေ့လယ်တည်းကနေလာပြီးတော့ပြန်မှန်းခံပြီးတော့ရိုက်ပေးတာအလုံးကဒီနေ့ရှူတင်ကြီးသည်အတပြာနဲ့လောက်ကြတာမဟုတ်ဘဲနဲ့ယင်းနဲ့ကမြေတားစီစနာနဲ့လာလုပ်ပေးကြတဲ့အတပ်ပဲတကယ်ကိုပဲလိုက်လိုက်လဲလဲနဲ့ကျေးဇူးတင်ပါတယ်ဒီချိန်မှာတော်ဝင်နန်းဆိုပြီးတော့မင်္ဂလာခမ်းမလေးကိုကျွန်တော်လောက်ရတဲ့ရည်ရချက်ကဒီမဟာဝိဇ္ဇယဖျားမှရှိတဲ့ကောဘကအဖွဲ့ဝင်တွေကနေပြီးတော့လဲကျွန်တော်ပေါ့နော်ဒီဖျားကြီးရဲ့ရံမုံငွေလေးတွေလိုအပ်နေတဲ့အကြောင်းမို့လို့ဒီမှာရံမုံငွေရရှိရအတွက်မင်္ဂလာခမ်းမလေးကိုလုပ်ဖို့အတွက်ဖိတ်ခေါ်တဲ့အတွက်ကျွန်တော်ကနေပြီးတော့လာပြီးလုတ်ပေးရတယ်ဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကိုကနေပြီးတော့ကိုတယောက်တည်းကောင်းစားဖို့အတွက်လုတ်တဲ့ဒီနေရာလေးမဟုတ်ပါဘူးအားလုံးအတွက်အဆင်ပြေဖို့ပေါ့နော်အခုဆိုလို့ရှိရင်ကုန်စင်တို့နဲ့အရန်တက်လာတဲ့ဒေါ်လာတွေမြင့်လာတဲ့ခါကြတော့အခုဝါကျုပ်ပြီဆိုမင်္ဂလာဆောင်ကျင်တဲ့ဇနီးမောင်နှံနေရာဒေါ်လာ exchange rate နဲ့ကဏ္ဍတွက်ဆက်ခောက်ပြီးတော့လူပတစ်ယောက်ပဲဖိတ်မယ်နော်ဘလောက်လေးပဲကျွေးမယ်နော်ဆိုပြီးတော့စဉ်းစားနေရတာအဲ့တော့ကျွန်တော်ခမ်းမကြီးကြတော့
ซีเล่ตัดตาเลยพี่รอโฮเทลมาสังวาเลยฟาสเซอร์ทีมยุบเสียงลูกทาร์เลยเอียกงสุดโรชินะงาเก่าอาสันนัลลงทีที่เราทำวีทาร์เลยเอซิงเนียเมพี่รอเช่นรักกาบารีเลชีเลยพี่รอกาบาเกนติดตัวเองลงมาใจเต้นยาเยลุยาเลยพี่รอจันโรดายังงมยูมาสุดโรชินะมหาวิทยาพยาวเวนชุดกงพยาเลมาชีเอร์จามูลตัวไอไลเลกูเลยพี่รอกาเมตันนี่เลยนี่เลยบ่เนาะไอเดจามูอภัพกันเนี่ยยังอัศมีเลยนี่ยาลีพิเศษเดจามูอาลงจวบที่วาจูมิงลาเอคันบวยดีอัลลูบวยดีมุนิบวยดีจวบสุดโรชินะที่ตัวเองคำมาเลี้ยวจังว่าไม่เสียปีชินเนี่ยไอ้ด้วยดีเนฟโฟโต้ชูติงเลี้ยวเนาะทัดทัดท้อนเนี่ยนี่ทอดตัวนี่พี่ว่าลายเอาพี่ว่ากุญยี่ยี่ปีราวะไอ้ด้วยอารมณ์ชิสุนยายจังมาโอเคคุณอาพี่ว่าดีเนฟชูติงมาสุดโรชินะกงว่าอัตบียมาบาเบนเนี่ยไม่ได้เนี่ยเรื่องชมพี่ว่าดีชูติงเลี้ยวสาบีว่าเจ๊กจ่ายเออดีชูติงเลี้ยวสาดียาเลยตัวเองเนี่ยสุดเรื่องเมฆลาคำมาอีด้วยพี่เดียวจะมาลุไม่ได้เรื่องชมนี่เลยดีเมฆลาคำมาอีมาเด็กไม่ได้เรื่องชมเนี่ยตัวเราตัวเรามีเรื่องมาเนี่ยพี่ดามเนมารีเอ็ดกูรู้ยอมเลยชื่อเสียบ่เนาะเดลี่เลชเพื่อแต่ลูเรย์ยังหางานเชียนพี่อากงรู้บ่เนาะกูตัวกูโจ้สุราไม่เข้าไปเนี่ยมีอาโจ้ตัวสูบบีโร่ตัวเล็กเด็กชื่อเสียกันเนี่ยสิกลีเรียอุ้มวิพายานี่ยาหนุ่ยทวีานี่ยาไม่ได้เรื่องชมเนี่ยนี่ยาพี่ตัวเองเนี่ยยัดดินมาว่าลูกโอเคว่าจันโรตัวเองเนี่ยมิงลาคามาอีกูลายเอาบีโร่ลีลาจีบ้ายังงมโยอีมาสุโรเชนตะเกี่ยวอัศมีมิงลาคามาอีตะคูพี่ติชินีบาร์เลยซีนงเล่มจีบ้าวุ้งสามูเรียกงลงตันยาเรียงานนี้ทั่วไปถ้าทั้งเย่ตะเกียวนั้นสันนี่แหละที่อาจารย์เซียวเวซาลีเนี่ยที่จันโอเรนนั้นสันนี่ตัวเองนั้นมีราคามาอยู่ตีมีบีโรลูเอเดฮิสโรชินสัตว์เดบาร์ลูที่นี่อันนี้เจ้าจ้าเจมาร์เลยที่สุดไปที่สุดใหญ่เจมาร์เลย